ကလာတော့လက်ရှိတော့ငါยาวလို့ဦးတယ်ပေါ့ยาวလို့မကုံတဲ့ပြဿနာပေါ့ဟိုဆက်လုံးသူစီခွဲကိုပို့လည်းမကုံဘူးနောက်ပြီးတော့ expo ကြတော့လည်းဟိုဒီ coat belt color နဲ့ဒီတရုပ်နဲ့ငံကောင်ကကျွန်တော်ကยาวရတယ်ဆိုတော့တရုပ်မနိုင်ပြီးတော့ဒီကိုပဲပြစ်ခင်နေရသူတို့ကနည်းနည်းလေးပေါ့ဟိုသူတို့မှဖြစ်နေပြီတရုပ်မှဖြစ်နေပြီဆိုတော့ကိုယ်ကတော့မဖြစ်သေးအခြေအနေဒါပေမဲ့သူတို့ဘက်ကညီအဝင်ပြေးလိုက်တယ် ထမလိ vale ု y, like ့ဝါရီငါကျွန်တော်အပေပုတ်ပုတ်အောင်မသိတော့ဘူး Expo ကဓာတီကူပဲရှိရတယ်ပြုတ်ပဲရှိရတယ်ဆိုတော့တရုပ်ပုတ်လို့မရတော့ဒီတိုင်းအဲ့မှာဟိုမပြောတော့ငါးချောက်ခွဲရတာတို့ဘာလို့ဖြစ်သွားတာပေါ့နော်အဲဒီသအောင်လုံးဈေးခွက်မှားလဲဟိုကျွန်တော်ဟိုအခါတည်းကဆိုအခြေတထောင်တင်လိုက်တယ်ပေါ့သအောင်လုံးကုန်တယ်တရက်နှစ်ရောင်းရင်ကုန်သွားမှာပေါ့နော်အဲ့တော့အခုကိုပဲပြောရတော့ဒီလူတွေကဟိုမလာလာလို့မရဘူးပေါ့ဟိုနေကျော်လို့မရတာနေပုတ်လို့မရတာဗျအိပ်ပဒနာเนี่ยဟိုတစ်ဘက်ကလည်းအများကြီးဝယ်မဝယ်ရဲဆိုတော့ဒီဘက်ကလာပြီးတော့လာမလာရဲတော့ हूं ဆိုတော့အဲ့မှာငားတွေက လုံ့ဝအယောင်ွယ်ရဟိုဟိုကျတ်သွားကျွန်တော်ကအဲ့လိုပါဟိုဒါကျွန်တော်လည်းခက်ခနဲပြောနေတဲ့အခြေအနေပဲအေးဟိုဟိုဒီမော့သူကြနိုင်ငံဒါအာရှ ियन သွားတော့လည်းကောင်း EUC ကလည်းတော့ပေါ့ဒါကိုထိုးဖောက်ပြီးတော့ကိုယ့်ငါ့ကိုပို့မယ်ပို့လို့နိုင်ရင်ကောင်းမယ်ဒါကိုလုပိနိုင်ရင်လိုရှိရင်ကောင်းမယ်ပေါ့နော်ဆိုတော့ကျွန်တော်တို့လိုမျိုးဒီလုပ်ငန်းရှင်အနေအနေနဲ့ကြတော့ဒီ EUC ဖွတ်တွေကိုတွားတိုးဖို့ဆိုတာတော့ဘယ်လိုမှဖြစ်နိုင် arku ga season 2ဟိုတရုတ်တော်မှာကျွန်တော်တတိုးမနိုင်အောင်တရုတ်တွေရာလေသူတို့ကွန်မတီကဟိုတရုတ်ကငွေလာတယ်လက်ရှိအေးခန်းဆိုတာလဲတရုတ်တွေပဲဆိုတော့သူ့လူတွေကိုကြော်ပြီးကျွန်တော်တပုတ်လို့မရအောင်တပုတ်ကြိလိုက်ရင်လဲတကယ်မဟုတ်ရှုံးမှာပဲသူမဝယ်ဘူးတိုင်းအများကြီးဖြစ်တယ်အဲ့မျိုးစူးစားခဲ့ဘယ်လူတွေရှိတယ်ဒါဒီအေးခန်းကိုငါမရအောင်ပေါ့ပြုတ်ပြီးတရောင်းမယ်ဆိုတော့အာမူဆယ်တွေပဲတက်ပြီးတော့သွားတာပြူတွေမှာဝယ်တဲ့ဈေးထောက်အနေရနေသေးတယ်ဟုတ်ပီးတာအဲ့မျိုးတွေခံရတော့ဟိုအစိုးရအချင်းပေါ့เนาะជីတူជីဆိုရင်သူကဥမော် Agreement ထိုးမှာပေါ့ အဘဘယ် nga အဲ့တော့ဟိုဘစာကြုတ်စားတာတော့ဝယ်မယ်အဘလတ်တန်ဝယ်မယ်တစ်နှစ်ကိုအားဈေးကတော့ဘလောက်နှုတ်တတ်မှာလဲဆိုတော့အဲ့တို့ဒီဘက်ကဟိုကိုထိုးလို့ဈေးရှိမှာပေါ့ဒါအစီအိနေငါးဈေးကိုချိန်ထိုးပြီးတော့ကျွန်တော်တို့ကအဲ့လိုပို့နိုင်ခက်ခဲမှာပို့နိုင်လို့ရှိရင်တော့ရေခွက်ကတော့အဆင်ပြေပြီလေအခုကတော့သူကအဲ့လိုမဟုတ်တော့ဘူးဘာမှသူဟိုလည်း MOU လည်းမရှိဘူးဘာစာကြုတ်စားမှာမို့သူဝရင်ဝယ်သူမဝဲမဝယ်ဘူးသူဈေးပေးရင်လည်းသူဈေးမပေးဈေးမပေးရင်မပေးဘူးအဲ့လိုဖြစ်နေတော့အစိုးရကဒါ우 ဘယ်လို့ဈေးချင်တာမို့လို့အမတရုတ်ကနေအဆင်ပြေရင်လည်းတခြားပြည်နိုင်ငံကနေကျွန်တော်တို့အဆင်ပြေနိုင်ပါလေပေါ့ဒါဟိုနိုင်ငံတော်ဘက်ကလှုပ်လှုပ်ရမယ့်ဟာတွေပေါ့နော်ဒီရှိရတော့ဒီ value add ဖျောက်အောင်လုပ်မယ်ဆိုတော့ဒါနည်းပညာလုပ်မယ်ပေါ့နော်နောက်အရင်နည်းလုပ်ပါပေါ့ဒီနခုရှိမှပဲကျွန်တော်တို့ကဒါကိုလုပ်လို့ရမှာဆိုတော့နိုင်ငံတော်ဘက်ကပြရမယ်ဆိုအားလေဟိုပြည့်တင်တာပေါ့နော်အဲ့ဒါအဲ့ဒါလေးပေါ့ဟိုအရင်ဒီပြည့်တင်တယ်နည်းပညာပြည့်တင်တယ်ပေါ့ အကူအကြည်ကျွန်တော်တို့ဒီလုပ်ငန်းရှင်တွေကိုအဲ့လို value add ဖြစ်နေတဲ့နိုင်ငံတွေကိုပေါ့နော်လေလာကြည့်ခေါ်တာတော့ဘာလို့ပေါ့အဲအံသွားပြတာတော့နိုင်ငံတော်နေတဲ့တာပြေလောက်လုတ်ပြီးတင်တာဥပမာကျွန်တော်ထိုင်းထိုင်းသွားတယ်ကျွန်တော်ထိုင်းလေးငါးခေါက်လောက်သွားဘူးလို့ဆိုတော့အဲ့ဒီကငါဟိုဟိုမအားဆိုင်ဆိုတာငါလောကငါသိနေမှာငါအများကြီးကျုပ်နေများ යි ဆိုတော့သူတို့မှာဟိုငါးတောင်ကောင်မှုပြစ်စရာတစ်ခုမှမရှိဘူးကျွန်တော်မှာကလက်ရှိကငါးချောက်ဖွေလိုက်တယ်ခေါင်းတွေကျွန်တော်ခုတ်လိုက်တယ်အကြီးကြီးကထိုးလိုက်တယ်တေးဆုတ်လိုက်ပြီးပြချလိုက်တယ် အာမျောလေးပထလိုက်ပြီးပါရေအခုခွေးစိုင်းစာကြာတော့ပါဒါသူတို့မှာငါးကိုလွှော်လိုက်ပြီးဆိုတာလည်းအကြီး कून လည်းရောင်းလို့ရတယ်အယိုးဝယ်တမားလည်းရှိတယ်တရေဝယ်တမားလည်းရှိတယ်အာသူတို့ကဝဲရဲ့တက်လောက်လာရှိရောဝဲတွေပါတယ်ပေါ့ဟိုဟိုတက်မြေဩဇာတွေလောက်တာရှိတယ်ဆိုတော့သူအပိုင်းတူလည်းယူပါတာကျွန်တော်တို့မှာလက်စီအဲ့ဒါတွေကိုမလုံးနိုင်သေးဘူးပေါ့နော်ဒါအဲ့လေဟိုတက်ဘီရက်တချာအမဲဟိုဒင်းလေးပေါ့ဟိုငါငါဆော့ပြစ်ပစီတွေကိုလည်းကျွန်တော်တို့ဝဲပြန်လုပ်လို့ရနေတယ်အဲ့လိုမျိုးလည်းကျွန်တော်တို့ကဝဲဆက်ရုပ်နေတဲ့ချဲ့ဘူးလို့ရပါပေါ့ နှပိုင်းเนี่ยတော့ပြောနေတာပေါ့နှပိုင်းဆိုอาละရှိဟိုงาพันธ์กริยาတွေงาพันธ์กริยาတွေเนาะยาวแน่งางาละရှိยาวလာတော့ဥမာကျွန်တော်တို့ပြောတဲ့အတိုင်းပါပဲဟိုတရုတ်နိုင်ငံနဲ့မဟုတ်ဘူးတခြားနိုင်ငံတွေပေါ့ဒါတို့လည်းဟို export လုပ်ပေးနိုင်အောင်ကောင်းမှာပေါ့နောက်တစ်ခုကကျွန်တော်တို့ဒီงาพันธ์လုံးငန်းมา3နေပြည့်စည်တယ်ပေါ့ไอ้ပြည့်စည်ကริยาကတော်တော်များများอ่ะကျွန်တော်တို့ကဒီတရုတ်เนะလူထိုင်းเนะဥပမာကျွန်တော်ဝင်နေရတာကြီးဘလော့တော့ဝင်နေရလဲဆိုတော့ကျွန်တော်တို့နိုင်ငံချင်းတေးသေးလေးတော့မှာ တနစ်ကိုငါးပံပိုက်သက်သက်ကိုတင်းထောက်လာနေရဆောကျွန်တော်တို့လုပ်ငန်းကြီးတဲ့လူဆိုသဲရအောင်ဒီတနစ်ဆိုရင်တင်းပေါင်းမနေဝယ်နေရဆောတူချင်းရနေပြီးတော့တိုင်ကလုံးပောင်းလိုက်မယ်လို့ရှိရင်ကျွန်တော်တိုင်းပြ जीडी ပအများကြီးရော့သွားမယ်အဲ့ဒီအစားဘောဒီဘီဥမာဘောငါးပံပိုက်တွေဟိုကျိုးတွေကြောက်တွေနဘောလုံးတွေကရိယာတွေဒါတွေကလက်စီဒီပညာကြီးအကျိတ်ခတ်ဟိုတိတ်ခတ်တဲ့ဟာမဟုတ်တော့ဘူးအဲ့မျိုးလက်တဲနိုင်မယ်လို့ရှိရင်ကျွန်တော်နိုင်ငံလေဒါဟိုလေ F2 ဆိုင်လည်းကောင်းသွားမယ်နောက်လူတွေလည်းအလုပ်ရအောင် လုံးငန်းရှင်ရလေနောက်ကျွန်တော်တို့အံ့အားတက်တာပါဟိုပိုက်ဆိုင်ုံတုံဆွားလေဟိုအံ့အားရွံ့များပါအရင်ဒီရတော့နိုင်တဲ့အဖွဲပေါ့အဆူရအလုံးပါလားဒါမို့လေဒီပရိုဂရမ်လုံးငန်းရှင်ကလုံပါလားပေါ့ဒါအဆူရနေပြီးတော့လေဟိုနှုံပြလို့ရတာပေါ့နော်ပြေမိုးတက်ပေါ်ไอတန်သာရထဲဝင်လုံပါမှာတူပါလိဟိုပိုက်ကွက်ဆိုင်တီပါတွေပါတော့ဒါကလည်းကျွန်တော်ကနိုင်ငံတော်ကနေစီမံချက်ချခြာပြီးတော့သူကဥပဒေရောရှိနေတယ်ဒါပေမဲ့ဟိုဟိုဒီမော့ဘယ်ပြောမဲ့ဆိုတာဒီရဖော်ဆောင်မှုအာနိုင်နေတာပေါ့